ဖိုင်ဘာအကောင့်မှာဘယ်လိုမျိုးပြီးဖြည့်ရမလဲလို့ပြောပြပေးထားပါတယ်။ Okay ဟုတ်ပြီဒါဆိုမိတ်ဆွေတို့ရဲ့ပေါ့နော်ဒီဖိုင်ဘာလေးရဲ့တစ်ချက်ဝင်လိုက်ပါဖိုင်ဘာလေးတဲ့ရောက်ပြီဆိုရင်ဒီအောက်မှာပေါ့နော်1430နဲ့မိုးဆိုတဲ့ဟာလေးတစ်ချက်နှိုက်ပြီပေါ့နော်မိုးဆိုတဲ့ဟာနှိုက်ပြီးပြီဆိုရင်ဒီမှာစတင်ကိုထပ်မှန်ပြီးတော့ယူရမှာဖြစ်တယ်နော်စတင်လေးထပ်မှန်ပြီးတော့နှိုက်ပါနှိုက်ပြီးပြီဆိုရင်စတင်နှိုက်ပြီးပြီဆိုရင်ဒီမှာအကောက်ဆိုတဲ့ဟာထပ်မှန်ပြီးတော့နှိုက်ရမှာဖြစ်တယ်နော်ကောက်လေးတစ်ချက်နှိုက်လေးပါဒီအောက်မှာပေါ့နော်delete info အကောက်ဆိုတဲ့ဟာအဲ့ဒါလေးတစ်ချက်နှိုက်ပြီပေါ့နော်ဒါဆိုဒီနေရာမှာပေါ့နော်မြန်မာပြည်မှာဆိုရင်ဒီနေရာမှာပေါ့နော်ဒါမြန်မာလို့ရေးတာပေါ့နော်ထိုင်းဆိုရင်ထိုင်းလန်းလို့ရေးတာကိုကလက်ရှိကိုဖွင့်ထားတဲ့ဘိန်းဖာနံပါတ်ထိုင်းလားမြန်မာလားမလေးရှားလားစင်ကာပူလားပေါ့နော်ဘယ်နိုင်ငံဒူဘိုင်းအိုမန်လားပေါ့နော်ဘယ်နိုင်ငံဖွင့်တာလဲဒီမှာပြနေမှာဖြစ်တယ်ဒါဆိုကိုဒီမှာဖုန်းနံပါတ်ရိုက်ထည့်ရမှာဖြစ်တယ်ပေါ့နော်ဒီလိုမျိုးဖုန်းနံပါတ်ရိုက်ထည့်လိုက်ဖုန်းနံပါတ်ရိုက်ထည့်လိုက်ဖုန်းနံပါတ်ရိုက်ထည့်ပြီးပြီးရင်ဒီမှာပေါ့နော်အောက်ကနေအောင်စာတန်းလေးနဲ့ပေါ့နော်delete user info ကောက်ဆိုတဲ့ဟာလေးတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီးရင်ဒီမှာပေါ့နော် delete info အဲ့ဒါလေးတစ်ချက်နှိပ်လိုက်ပါဒါဆိုကောက်ကိုရဲ့ကောက်ဖိုင်ဘာကောက်ပြစ်ပါပြီခင်ဗျအားလုံးပဲမင်္ဂလာပါအဲ့ဒါတော့ပေါ့နော်ဖိုင်ဘာကောက်ပြီးဖြစ်တာပေါ့နော်